ในทางสกุลในทางสื่อคุณเนี่ยปัญหาเนี่ยยาต้องมันจริงวิเศษบ้างลงเงินเหตุด้วยคนในทางนั้นสื่อคุณเนี่ยปัญหาเนี่ยยาต้องมันจริงวิเศษเนี่ยในทางสกุลนั้นคุณเนี่ยดิฉันมาลากอุทิศสร้างในจุดมิชีเนี่ยลงเงินสิ่งเหมือนกันเนี่ยลงเงินต้องเอาเช่าเสรีกู้ชีวิตเอาไปดูวิเศษผู้บังคับมันดีเอเสียงแข็งใจอย่างที่อภัยเวลาสักเช้าเนี่ยก็พิลูเดพิลองสู้ลดดอกสิวิมาในทางสื่อคุณเนี่ยอีเบรลามาเสด็จมาลาที่เช่าละด้วยพิลองสู้เอียร์อัตโนมัติจริ
တင်တာကို၃လအတွင်းအပီးခေါ်ယူရန်ညွှန်ကြားထားခြင်းနဲ့အညီလိုင်းနာဆောင်ရွက်သွားရန်လိုအပ်ခြင်းအချို့သောဝန်ကြီးဌာနမှရေးဆွဲတဲ့ဒီဇိုင်းတွေမှာမြေပြင်အခြေအနေနဲ့ကန့်ညီမှုရှိတာကြောင့်ဒီဇိုင်းများပြန်လည်ရေးဆွဲရခြင်းဒီဇိုင်းနဲ့ကန့်ညီတဲ့မြေနေရာများထပ်မံရှာဖွေရခြင်းတွေရှိတဲ့အတွက်တတ်မှတ်အချိန်အတွင်းပြီးစီးဖို့ခက်ခဲလျက်ရှိတာကိုတွေ့ရှိရခြင်းများရှိကြောင်းအစီအခံစာတင်သွင်းခဲ့ပါတယ်အခုလိုရာသုံးမှန်းကျင်ငွေစင်းပါလုပ်ငန်းတွေဆောင်ရွက်နိုင်မှုရှိတဲ့အတွက်နိုင်ငံမှုအခြေအနေတွေနဲ့ပတ်သက်ပြီးပြည်သူ့ငွေစင်းပူးပေါင်းကော်မတီဒုတိယဥက္ကဋ္ဌဦးအောင်မင်းကအခုလိုပြောပါတယ်ကျွန်တော်နင့်နာတာအကုန်လုံးနင့်နာတာပေါ့ကျွန်တော်တို့ကဘတ်ဂျက်ကိုရထားလိုက်တယ်ရထားလိုက်တဲ့နေ့မသုံးနိုင်ဘူးဆိုတော့ဒါကျွန်တော်တို့ကလားခံစားရမယ့်အကျိုးကျေးဇူးခံစားမယ့်ဥပမာကြောင်းမြာကြောင်းကိုဆောက်ဖို့ဝင်ဖြစ်တာလေအချိန်ကြီးမဆောက်နိုင်ဘူးပြီးအောင်မဆောက်နိုင်ဘူးဒါဆိုကြောင်းသားတွေကဒီကြောင်းဆောင်ကိုမသုံးနိုင်ဘူးเนาะတခါပါပြောမလဲဆိုလို့ရှိရင်နံပါတ်1အရေးကြီးဆုံးကဘတ်ဂျက်ကိုတောင်းလိုက်တဲ့အချိန်ကမှာကျွန်တော်တို့ဒီတိဆောက်ရေးကာလဖြစ်တဲ့အတွက်လူငွေဘတ်ဂျက်နဲ့ကျွန်တော်ခွင့်ပြုနေတာเนาะနှစ်စဉ်လူငွေတွေကအခုဆိုတောင်းခံလာတယ်ကျွန်တော်တို့လည်းတက်နိုင်မြစီစစ်ပါလေသို့တော့ဟောဒီဝန်ကြီးဌာနတွေရဲ့လုပ်ငန်းဆောင်ရွက်မှုတွေဟောဒါအတိုင်းပြုံပြေလုပ်ွက်တယ်လိုအပ်တယ်ဆိုပြီးကျွန်တော်ခွင့်ပြုပေးခဲ့တယ်အဲ့တော့လုံငွေတွေပြစ်လာအဲ့တော့ဘတ်ဂျက်လုံငွေနဲ့ခွင့်ပြုလိုက်တဲ့လုပ်ငန်းလုံငွေဆိုတော့ပေါ်တဲ့ကလေးကကျွန်တော်တို့ကဟာလာလုံငွေကိုကျွန်တော်ကဘိုးဘန်းချီးရမယ်ဆိုပြီးပြင်မာဈေးနှုန်းကဝန်ကြီးပေါင်းမှမဖြစ်လာအရှိန်အဟုန်နဲ့ဖြစ်လာတာဖြစ်သွားတယ်ဒါက impact ဖြစ်သွားတယ်တကယ်မသုံးရသေးဘူးအဲ့တော့ तू ကတကယ်သုံးတဲ့အချိန်မှာတကယ်မသုံးနိုင်တဲ့အခါကျတော့ကိုမကုံစင်းတို့ဖောင်းပွားကြီးကြံခဲ့အမှန်တကယ်အကောင့်တွေဖောင်းနိုင်ရင်၃ခလာဖောင်းပါလားဒီငွေကြီးဖောင်းမှမှဖြစ်နေတာကြံခဲ့တာဈေးတွေတက်တာကြံခဲ့တာနည်းနည်းလက်ခံနိုင်သေးတယ်အခုကဈေးတာတက်ကြံခဲ့တယ်အောက်ချီမှာတကယ်မလုပ်နိုင်ဘူးဒါပြင်ဖြည့်စွက်ခွင့်ပြုငွေတောင်းခံခြင်းတွေနဲ့ပတ်သက်ပြီးစီမံကိန်းတွေအတွက်အသုံးစရိတ်တွေကိုကြက်ခံသုံးစွဲနိုင်ဖို့ဦးလောက်ခွင့်ပြုငွေနဲ့မလုံလောက်ပါက၎င်းထပ်မံလူငွေကိုသတ်မှတ်ထားတဲ့အချိန်ကာလမှာသက်ဆိုင်ရာအစိုးရအဖွဲ့တို့ဖြည့်စွက်ခွင့်ပြုငွေဖြင့်တင်ပြတောင်းခံနိုင်တာကိုဖော်ပြပါရှိပေမဲ့အချို့တိဆောက်ရေးစီမံကိန်းများမှာမူလတင်ပြပါဒီဇိုင်းကိုများစွာပြုပြင်ပြောင်းလဲခြင်းမူလခွင့်ပြုလုပ်ငန်းများအပြင်အခြားဆက်စပ်တဲ့လုပ်ငန်းတင်များထပ်တိုးရထားခြင်းနဲ့ဘတ်ဂျက်ခွင့်မပြုခင်ကြိုတင်အကောင့်ထဲပေါ်ဆောင်ရွက်ထားတဲ့ကိစ္စတွေနဲ့ပတ်သက်ပြီးမူလခွင့်ပြုငွေဖြည့်မလုံလောက်ခြင်းမျိုးမဟုတ်ပဲဒီဇိုင်းပြောင်းလဲခြင်းကြောင့်ထပ်မံလိုအပ်လာတဲ့အသုံးစရိတ်တောင်းခံမှုတွေကိုရှင်းလင်းပြတ်သားတဲ့မူဝါဒတရားချမှတ်ပြီးထင်းချောင်းတင်ပတ်တင်ကြောင်းအစီရင်ခံစာမှာပါရှိပါတယ်